Chicken Lisa Bado, Miba Biduni go Mamma Mia Alome, Mila Bang Nepi Song Chawadishi. Miba Bidumia Jay, Digani, tomorrow up to day Pedari, Shaiku told Bidwa Magaro, Akeremi Mimnekai, Usi Punete, Supreme Broadway Institute, Shango Net Nibiro Mazi Mutambare, Celebrity and Me, Dio Sangue Wema, Suyashi Getari, New Set the Nupian Yashimiago, Compu Wets and Babiloma Pietra, Miba Bidumia, Tishis in Amoja, Shaiku told Bidwa Mabe Pareshi. မိဘပြည်သူများရှင်အခမ်းအနားကိုတော့ညနေ3:00ချိန်မှစတင်ကျင်းပခဲ့ရသက်ဆင့်ဂယ်ရမီတော်မြင့်မြတ်ခိုင်ရဲ့ခင်မုံဖြစ်သူဦးတာညာမှာအဖွဲ့မှစကားပြောကြားခဲ့ပါတယ်ရှင်သက်ဆင့်ဂယ်ရမီများရှင်တော်မြင့်မြတ်ခိုင်မှလည်းတင်းနန်းသားတင်းနန်းသူများအတွက်အပိစကားများနဲ့ဆူရရှိခဲ့တဲ့နှုတ်ပညာမျိုးဆက်သည်များအတွက်ဝမ်းသာပီတိစကားများကိုပြောကြားပေးခဲ့ပါတယ် အဲ့ဒီနောက်မှာတော့ဆူရရှိခဲ့တဲ့မျိုးဆက်တဲ့နှုတ်ပညာရှင်များဖြစ်တဲ့တင်းသက်တာပို့ပို့ပိုင်နဲ့အောင်မြင်မာရုံနဲ့အတူ Celebi, Tessin Germi, Domimia Kaima, Suya Shigere, Musa de Nupina Shimiago, Compu Sumia, P. Etimingabi, a Nupina, Tinema, Zana Zandumiaga, Three Nupina Swayimiane, a Swangum, Dinsa Tobi Gazavareshi. Tipueli Ali, and the Theo Song Tinanjani, Supreme Broadway Institute. အကယ်ဒမီမိမိခိုင်ရဲ့အနုပညာတရားဆောင်တင်နန်းပါနော်အဲ့ဒီတင်နန်းမှာတက်ရောက်နေတဲ့ကလေးလေးတွေကဟိုဆယ်လီဘရီတီအန်မီဆိုတဲ့တရားဆောင်ပြိုင်ပွဲမှာသူတို့ပေါ့နော်ရန်ကုန်ကနေပြီးတော့စပြီးရွေးချယ်ပြီးတော့နောက်ဆုံးဆင်းရတော့ဟိုနေပြီးတော့မှာတက်ရောက်ရှင်ပြိုင်ပါတယ်အဲ့လိုရှင်ပြိုင်တဲ့အထက်မှာသူတို့ပထမဒုတိယနဲ့နှစ်သစ်စုရခဲ့တယ်၃ရောက်သွားတယ်၃ရောက်စလုံးရခဲ့တယ်အတွက်
ဒီအခြေခံတွေကနေစပြီးတော့ပထမအပြည့်စစ်ဒီလေးလပေါ့เนาะအဲ့ဒီကနေတော့အစ်မြင့်တစ်ခါတင်ကြတယ်တင်ကြပြီးတော့သူတို့ဒီထဲမှာသူတို့ပေါ့เนาะဆယ်လီဘရီတီအန်ဟီးရိုးဒီထဲမှာတွေ့ဖက်တရုတ်ဆောင်အမေတရုတ်ဆောင်မင်းသားမင်းသမီးနေသူတို့ရဲ့ကားတွေတွေကစာဝင်ကနေနဲ့အတူတရုတ်ဆောင်မယ်ဆိုတော့သူတို့ရဲ့ဟိုဇက်လန်းဆိုင်တွေရွေးချယ်တာလေးကိုအန်ဒီကနေဘေးကနေပြီးတော့ တေးဥဆောင်မှုရှင်ထဲမှာစကောင်စိုက်ထဲမှာမှုတွေထည့်ပြီးတော့တေးဥဆောင်မှုရှင်ထဲမှာစကောင်စိုက်ကအဓိကရယ်နောက်ပြီးတော့မှုပါဘွားအဓိကပေါ့နော်နောက်အဲ့ဒီစကောင်စိုက်ဆိုတော့ဝက်စားစင်မောပါပေါ့နော်အဲ့ဒါလေးတွေကိုအန်တီယာတွေတို့အကြံဉာဏ်ပေးပါတယ်သူစုရရှိတဲ့ကလေးတွေကလည်းတကယ်လဲတင်တန်းကြောင့်မှာတကယ်ကိုစိတ်ပါဝင်စားစွာနဲ့တကယ်လေ့ကျင့်နေတဲ့လူပါအခုလည်းစုရရှိတော့သူတို့ဘာဖြစ်လို့
ဟိုလုတ်တဲ့ဟာကိုအတိမှတ်ပြုခံရတဲ့ဆိုရင်ဝင်းသားကြတာပဲเนาะပို့ပြီးတော့လဲစူးစမ်းကျင်တဲ့ဒီပို့ပြီးတော့ပေါ်လာတာပေါ့ဒီကလေးတွေကိုဒါမျိုးလေးတွေကရမ်းဝေးထုတ်ပေးကျင်တာပဲတော်ရင်တော်တို့ချင်းမြောက်ပေးကျင်တယ်အဲဒါကြောင့်လဲအန်ဒီကတချို့အခုကိုကိုင်းပို့တွေစီစဉ်ထားပါတယ်ကလေးတွေကိုလုတ်ပေးဖို့လေကျွန်တော်နာမည်အောင်မြန်မာလို့ခေါ်ပါတယ်အခု Supreme Broadway Institute ဆရာမတော်မြင့်မြင့်ခံရဲ့တင်တာမှာတက်နေပါတယ်အဓိကတော့တရုတ်ဆောင်ဝါသနာပါလို့ပါအဲဒီတော့ဒီလမ်းကြောင်းနယ်လေကိုကမကျင်းနေဘူးအဲဒီတော့တင်တာနဲ့တက်မှာဖြစ်မယ်ဆိုတော့ဆရာမရဲ့တင်တာနဲ့ join မိပါတာပါအသေးဥဆောင်ပြန်ပွဲဆိုတာဒီမြန်မာပြည်မှာရှားတယ်လေဒါကလည်းဖြစ်တောင်ဖြစ်ခဲ့ဆိုတော့ကျွန်တော်လည်းဝင်ပြိုင်ကြည့်ခြင်းတယ်ဆိုပြီးဝင်ပြိုင်ခဲ့တာပါဟိုအထောက်အကူပြုရဲဆိုတာထက်တော့အတွေ့အကြုံရတာပေါ့နော်ရှေ့လျှောက်အနုပညာအလုပ်တွေဆက်လုပ်သွားဖို့လည်းရှိရဲအဲကြောင့် ပေးပါလို့ပြောချင်ပါတယ်ညီမလေးနဲ့မရတော့အသင်းတရာလို့ခေါ်ပါတယ်ညီမလေးတရုတ်ဆောင်တဲ့ခန်းကအခုဖြိုးငွေဆိုနေမတ်ဆိုမြတ်သူစားနဲ့တရုတ်ဆောင်တာပေါ့နော်ပြူကြီးတွေပုံစံအဲ့လိုမျိုးပုံစံတရုတ်ဆောင်ရတာပါဟာဆိုမြတ်သူစားလေးတော့အရန်ကိုတဘာဝကြကြတရုတ်ဆောင်တဲ့တဲ့သူဆိုတော့သူ့ကိုမမိပေးနဲ့ပဲဟိုသူ့လိုမျိုးတဘာဝကြအောင်တော့အတော်ကြိုးစားယူခဲ့ရပါတယ်ပြည်သူတွေလက်ခံအ
ဒီကနေ့ကျွန်တော်တို့ကတော့ဒီအရင်ပြိုင်ပွဲဝင်ချင်းခဲ့တယ်အဲ့ဒါနဲ့ညီမအဒီရပြောပြလို့တောင်းဝင်ပြန်ဖြစ်တာပါဟုတ်ညီမပထမတစ်ဆင့်ပေါ့နော်ပထမတစ်ဆင့် ပြိုင်တော့အနီခုံးမုံနေရပါတော့ခုံးမုံနေရနေပြိုင်တဲ့နောက်ဖိုင်နယ်မှာကျတော့မတ်ခိုင်တင်းကြီးပေါ့နော်သူနေရနေပြိုင်ပြီးတော့ဒီစုရရှိခဲ့ရပါဟုတ်ဆက်ကြိုးစားအောင်ပါပါညီမတို့ကအခုကဟိုအခုမှအသက်တွေဆိုတော့အားလုံးကလိုအပ်ချက်တွေတော့အများကြီးရှိပါတယ်ဟုတ်ချိန်ဆက်ပြီးတော့ဒီချက်ပေါ့နော်ဒီချက်နဲ့လက်တွဲပြီးတော့ဆက်ကြိုးစားသွားပါပါရှင်ဟုတ်ကဲ့ပါ မိဘပြည်သူများရှင်အခုရိုက်ကူးထုတ်လွှင့်တင်ဆက်ပေးခဲ့တာကတော့ရန်ကုန်မြို့မှာရှိတဲ့ဝိုင်းအန်စီအခမ်းမှာကျင်းပပြုလုပ်ခဲ့တဲ့စူပရင်ဘရော့ဝေးအင်စတီကျူအကယ်ဒမီတုံမြင့်မြင့်ခိုင်ရဲ့အနုပညာသင်တန်းမှာရန်ကုန်နေနေပြီးတော့မှာကြီးမှုကျင်းပတဲ့ဆယ်ဘောကြီးအမ်မီတင်းဦးဆောင်ပြိုင်ပွဲမှာဆွေရရှိခဲ့တဲ့မျိုးဆက်တဲ့အနုပညာရှင်များအားဂုဏ်ပြုပွဲကျင်းပပြုလုပ်ခဲ့တ